Ini ngetau tunggu ni ibila ngayek seni ni yang gumiu azan milang tamni bimandoma pura didena tendang selebiro ucapame acau iaga jenaru jendepaka ucakere acau iare ma jenaru lumia lutatuamnya minire mia อีกบาลโลกะนี้เนี่ยกบาลโลกะนี้ก็ตัตวะรู้อีโลกะตัตตะโลกะโกอัตถะอุปปะปีนี่เดตบาวะติยามยาอัจจังเราลีลาเกบาดเออดิอัจจังยาดิฮะตัตวะใดตัตวะใดลุหิ่นตะโกะกบาญีโบมาอัตเสญนี่จาโดตัตวะใด ตัตวะโลกะตะคู่ลงที่กบากะอัถอัปปะปิลุชินีเรสุเรตะโบโกญังะยောက်อองสินซาနိုင်โบดาโกลีลาดาเนาะเออแล้วมิมิอิอภิ่มั่นมิมิอิอเนอถาโกติโบนาเลโบตะบาวะเตยามยากะดียุเบกขันดาดีนามะขันดาดูโก ထောက်ပံ့ကူညီနေတဲ့သဘာဝတရားများအဲ့ဒီထောက်ပံ့နေတဲ့သဘာဝတရားများကိုမိမိဤဉာဏ်မှရှင်းရှင်းလင်းလင်းပြတ်ပြတ်သားသားသိထားမှမိမိဤယူဘက်ခန္ဓာအကြောင်းကိုလေ့လာရမှလည်းပဲစနစ်တကျလေ့လာနိုင်တယ်ထို့အတူမိမိဤနာမခန္ဓာအကြောင်းကို လေ့လာမယ်ဆိုရင်လည်းပဲစနစ်တကျလေ့လာနိုင်တယ်ပြီးတော့ယူဘက်ခန္ဓာနှင့်နာမခန္ဓာတို့အပြန်အလှန်အထောက်အကူပြုနေကြတဲ့သဘာဝများကိုလည်းပဲစနစ်တကျလေ့လာဖို့လိုပါတယ်အဲ့တော့ကျွန်တော်တို့အခုအဓိကရည်ရွယ်ချက်ကအခုလေ့လာနေကြတဲ့အကြောင်းအရာများကတော့ဒီကျွန်တော်တို့ရဲ့နံယုတ် လေ့ကျင့်ရေးအလုတ်သခန်းမှာလေ့ကျင့်ခန်းလုတ်ကြမယ်ဆိုရင်ဒီလေ့ကျင့်ခန်းကိုသဘောပေါက်နားလည်ပြီးတော့လေ့ကျင့်ခန်းလုတ်တတ်အောင်အခြေခံပညာများကိုအခုလိုကြိုတင်ပြီးတော့လေ့လာသိဘူးခြင်းဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီသဘောတဘာဝကိုသိထားမှ ဒီသင်ယူနေသောဘာသာရမြာဒီမိမိတို့လေ့ကျင့်ခန်းလုပ်ရာတွင်အထောက်အကူပြုပညာရမြာဖြစ်လို့လေ့လာနေရတာဆိုတာကိုသိနာလေထားဖို့အဲ့တော့ဒါတွေကသင်ယူစရာအလွန်များပြားသောညာလေပဲထိုက်တင်သည့်အားလျော်စွာဒီလုပ်ငန်းတွေเนาะအခုလုပ်မဲ့ ကျွန်တော်တို့ရဲ့လက်တွေ့လေ့ကျင့်ခန်းများကိုအထောက်အကူပြုမဲ့အကြောင်းအရာအချို့လောက်ကိုကျွန်တော်တို့လေ့လာတာအဲ့တော့အဲ့ဒီလိုအကြောင်းအရာအနည်းငယ်များကိုလေ့လာတဲ့သို့တော်ညာလည်းပဲဘာသာရက်ကကျေဝန်းနေเนาะဒီလိုကျေကျေဝန်းဝန်းလေ့လာနေတာဟာဒီဒေသနာကိုဟောကြားတော်မူခဲ့သော တမ္မာတံဗုဒ္ဓကိုယ်တိုင်เนาะဒီတဘာဝတရားများကိုလေ့လာပြီးမိမိဤအကြောင်းအရာတတ္တဝါတို့ဤအကြောင်းအရာကိုလေ့လာတာเนาะမိမိအကြောင်းအရာတတ္တဝါတို့ဤအကြောင်းအရာကိုသိပြီးတော့မှဘာကိုဆက်လက်ရတာတုံးဆိုတော့ဒီတတ္တဝါတွေเนาะလူနှင့်တကောသောတတ္တဝါအမျိုးမျိုးတို့တွင် တကယ်ရှိနေသောတဘာဝတရားများအဲ့ဒီတကယ်ရှိနေတဲ့တဘာဝတရားများမှာစင်ရဲ့ခြင်းတဘောဆိုတာလည်းပဲရှိနေတာအမှန်เนาะသို့တော်လည်းပဲစင်ရဲ့ဆိုတဲ့သဘောလေးကိုပြောယုံနဲ့တည်တည်ချာချာစင်ရဲ့ခြင်းဤအဓိပ္ပာယ်ပေါက်ရောက်နားလည်မှုအလွန်နေပါတယ်အဲ့တော့အဓိကအားဖြင့်စင်ရဲ့ဆိုတဲ့သဘောကို သိဖို့တည်တည်ချာချာရရှိကိုယ်တော်တိုင်လေ့လာလေ့လာတော့မှစင်ရဲ့ဆိုတဲ့အဓိပ္ပာယ်ကို
เจเจเปี่ยมๆน้าเลตบอปอกน้าเลตบอปอกเด้อสร้าบลูรงสู้ยင်ตะอู้เปี่ยวแท้มาขึ้นนี่แหละซินเย่บ่ฮู้กูป่าเด้อตัตตวะไดมาขึ้นนี่แหละซินเย่อีตบอเนาะไอ้นี่ตัตตวะไดมาขึ้นนี่แหละซินเย่อีตบอหาพุทธะนี่ตะไยเนแท้ขึ้นนี่แหละปิสุปันเตเรมาชิณีเรลูนิ่นตะกวาตัตตวาโดมาตาสิญเยชิดาลาดิสิญเยอิอดิเวกากาละอเมธาเนเวบันตองตัตติลุชิญอติกะผิดเถดตัตตวาอนันตมาโกดิทุกขะမျိုးชิดลาสาเสร็จပြီးတော့พระရှင်ကလိလာရပြအလောင်းများအဲ့ဒီလိုလိလာတဲ့အခါဒီလိုဒုက္ခဆိုတဲ့သဘောဟာဒီတတ္တဝပစ္စုပ္ပန်မှာရှိနေသောတတ္တဝအနန္တလားမကဘူးအတိတ်ကဖြစ်ခဲ့ကြသောတတ္တဝအနန္တမှာလေပဲဒီဒုက္ခတရားရှိနေတာသိအဲ့ဒါလည်းမကဘူးအနာဂတ်မှာဖြစ်ပေါ်လာမယ့်တတ္တဝအများမှာလေပဲဒီဒုက္ခဆိုသောတဘာဝတရားရှိမိတယ်ဆိုတာကိုသိသိကြားကြားသိအဲ့တော့အဲ့ဒီဒုက္ခဆိုသောတဘာဝကအဲ့ဒီလိုရှိနေတော့ဒီဒုက္ခဆိုသောတဘာဝမှလွတ်အောင်ကင်းအောင်ဒုက္ခဆိုတဲ့ယောဂာကြီးပျောက်အောင်လုပ်ဖို့ဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဆိုတာကိုလည်းပဲထပ်ပြီးတော့လေ့လာရတယ်နော်ဒုက္ခဆိုတာဟာအလွန်ဆိုးဝါးတဲ့ယောဂာကြီးတစ်ဖွဲ့ယောဂာဖြစ်တိုင်းဖြစ်တိုင်းဘာနဲ့တွဲတာတော့ဒုက္ခနဲ့တွဲတာနော်အဲ့တော့အဲ့ဒီဒုက္ခဆိုတဲ့သဘာဝတရားသည်ပျောက်နိုင်တဲ့ယောဂာမျိုးလားမပျောက်နိုင်သောယောဂာလားလို့လည်းပဲသိရမယ်ဟုတ်ကဲ့အဲ့တော့သိသိချာချာစီစစ်ကြည့်လိုက်တဲ့အခါဒီဒုက္ခဟာပျောက်အောင်ကုမယ်ဆိုရင်လည်းပဲပျောက်နိုင်သောယောဂါပါလို့ဖျားရှင်ပြီเนาะအဲ့တော့အဲ့ဒီလိုပျောက်အောင်ကုလို့ရတဲ့ဒုက္ခယောဂါကိုကုမယ်ဆိုရင်လည်းပဲကုနီးတဲ့ကုနီးကုထုံးပညာလိုတယ်ဆိုတာကိုသိတယ်เนาะပြီးတော့အဲ့ဒီဒုက္ခယောဂါပျောက်ရပျောက်ကြောင်အတွေ့ကုနီကုထုံကိုလည်းပဲကိုယ်တိုင်သိအောင်ကြိုးစားရတယ်နော်ကိုယ်တိုင်သိအောင်ကြိုးစားပြီးတော့ကိုယ်တိုင်လည်းပျောက်အောင်ကုခဲ့ကုလို့ကိုယ်ကိုယ်တိုင်ဒုက္ခယောဂါကပျောက်ကင်းသွားလို့ချမ်းသာတယ်ဆိုတာကိုလည်းပဲဘုရားရှင်ကသူကိုယ်တိုင်သိပြီးတော့မှဒီနီးကိုနော်ဗာနီးကိုဒုက္ခကင်းငြိမ်းအောင်ဒုက္ခယောဂါပျောက်အောင်ကုသတဲ့မိကိုလူအများကိုဖြန့်ဝေတယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုသိသိချာချာနားလည်ဖို့သဘောပေါက်ဖို့လိုလာနော်အဲ့တော့ဒီတမ္မာတံဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တူဖြစ်လာလို့ရှိရင်တဲ့တဘာဝတရားများကိုလိလာတဲ့အခါမှာနေရာဌာနအပြင်လည်းပဲကျန်နေသေးတယ်မလိလာရတဲ့နေရာရှိသေးတယ်ဆိုတာမျိုးမရှိရဘူးเนาะနေရာမလတ်ဩကာသလောကခေါ်တဲ့လောကကြီးထဲမှာနေရာတိုင်းမှာရှိနေတဲ့တဘာဝတရားများနေရာတိုင်းမှာရှိနေတဲ့တတ္တဝါများเนาะအဲ့ဒီအကြောင်းကြီးအဲ့ဒီတတ္တဝါတိုင်းမှာဖြစ်နေခဲ့ပါတယ်ဒုက္ခเนาะအဲ့ဒီလိုစင်ရည်ဤသဘောတဘာဝများကိုတိတိကျကျသိမှနော်အဲ့ဒီစင်ရည်ဟာအဟုတ်ရှိမှန်သိလို့ဒီစင်ရည်ကိုပျောက်အောင်လုပ်ရင်ရသလားလို့တိတိကျကျကြည့်ရတယ်အခုခေတ်ဘယ်လိုပြောတော့ယောဂအမျိုးမျိုးတွေပေါ်ပေါက်နေတဲ့အခါအခုရှိနေသောသိပ္ပံပညာများနှင့်ကုရွေမရတဲ့ပညာတွေယောဂါတွေရှိသေးတယ်ဟုတ်ကဲ့လားဥမာကင်ဆာယောဂါဆိုရင်ပြည့်ပြည့်စုံစုံကုနိုင်တဲ့အခြေအနေမှာမရှိသေးဘူးထ
ို့အတူပဲအခုပြောတဲ့ AIDS ဆာလည်းပဲခုနိုင်ငံပညာရမပေါ်သေးဘူးစေးလည်းပဲမထွန်းကားသေးဘူးဟုတ်ဘူးလားအဲ့တော့ဒီယောဂဖြစ်လာရင်ဘာဖြစ်လို့ပျောက်အောင်ခုနိုင်ဖို့မလွယ်ဘူးခုလို့မရတဲ့ယောဂလို့သတ်မှတ်ရတာဟုတ်ကဲ့အဲ့တော့အဲ့ဒီသဘောလိုပဲသတ္တဝါတို့ဤယုတ်နံခန္ဓာနှစ်ပါးမှအစဉ်အမြဲနှိပ်စက်နေတဲ့ယောဂါ။ဘာယောဂါလဲ။စင်ရဲသောယောဂါ။ဟုတ်ကဲ့။အဲဒီယောဂါအဟုတ်ရှိတကယ်ရှိနေတာကိုသိအောင်ပထမလုပ်တယ်။ပြီးတော့ဒီယောဂါဟာကုသလို့ပျောက်နိုင်တဲ့ယောဂါဟုတ်ဤမဟုတ်ဤဆိုတာကိုသိဖြစ်တယ်။ပျောက်နိုင်တဲ့ယောဂါမှန်သိတဲ့အခါပျောက်အောင်ကုသတဲ့ဤပညာကိုရှာရင်ကြပြီးတော့ကိုကိုတိုင်းရထားတဲ့မိပညာနဲ့ဒီယောဂါကိုပျောက်အောင်ခုရယ်ဟုတ်ကဲ့မိမိပျောက်တယ်လို့အခြားသူတွေကတွေလည်းပျောက်နိုင်အောင်မိပညာပေးတယ်ဟုတ်ကဲ့အဲ့ဒီမိပညာနော်ဘာမိပညာတော့ဒုက္ခယောဂါပျောက်အောင်ကုသတော်မိပညာဟုတ်ကဲ့အဲ့ဒီမိပညာကိုအခုခေတ်ဘာလို့ခေါ်တာတော့ဓမ္မဒေသနာဓမ္မဒေသနာလို့ခေါ်နေတယ်ဘုရားခေါ်တဲ့ဒေသနာဟုတ်ကဲ့လားအမှန်စင်စစ်ကဘာကဲတော့တတဝါတိုင်းမှနှိပ်စက်နေသောဒုက္ခတရားနော်ပျောက်အောင်ကုသသောမိပညာဟုတ်ပါလားအဲ့ဒါကိုသိသိချာချာသဘောပေါက်မှာဟုတ်ကဲ့အဲ့ဒီတော့မိမိတို့ကိုယ်တိုင်မိမိတို့ရဲ့ရုပ်ခန္ဓာနာမ်ခန္ဓာရုပ်အဖွဲ့အစည်းနာမ်အဖွဲ့အစည်းနှစ်ခုတကယ်ရှိနေတာကိုမိမိတို့ရဲ့ဉာဏ်ထဲမှာသေသေးချာချာသဘောပေါက်အောင်စဉ်းစားရမယ်ဆင်ခြင်ရမယ်အဓိကအချက်ကမိမိရဲ့ကိုယ်ပိုင်ဉာဏ်ကိုသုံးပြီးတော့မိမိဤအဖြစ်မှန်ကိုသိအောင်စဉ်းစားရဆင်ញင်ရတာဟာပထမဦးဆုံးအဆင့်အဲ့တော့အဲ့ဒီမှာအခြားအခြားသောဘာသာရများထက်ဒီဗုဒ္ဓဒေသနာကိုလေ့လာတဲ့နယ်ပယ်တွင်းကရှိတဲ့ပုဂ္ဂိုလ်တွေဗုဒ္ဓဘာသာဝင်တွေနော်အဲ့ဒီပုဂ္ဂိုလ်တွေအဖို့တည်တည်ချာချာလိလာမယ်ဆိုရင်ဒီပညာရက်ကပြည့်ပြည့်ချာချာပြက်ပြက်သားသားလိလာလို့ရအောင်ပိုင်းခြားပေးထားတယ်ဟုတ်ကဲ့လားဘာသာရက်တစ်ခုကိုလိလာမယ်ဆိုရင်အဲ့ဒီဘာသာရက်ဟာဘာရှိရမှာလဲပြက်ပြက်သားသားပိုင်းပိုင်းခြားခြားသူ့နဲ့သူ့ကန္တနဲ့လိလာမှာဟုတ်ကဲ့လားဒီလိုလိလာလို့ရတဲ့ပညာမျိုးကိုသာလျင်ဒီဒေသနာမှာဖော်ပြထားတာဟုတ်ကဲ့အဲ့ဒါဘယ်လိုပြောတာတော့ဒီဘာသာမှအခြားအခြားသောဘာသာတရားများကိုလိလာမယ်ဆိုရင်လူသားဤဉာဏ်ပညာနှင့်မတိနာမလည်နိုင်သောဘာတဲ့တော့ကောင်းကင်ဘုံတွင်ရှိသည့်ဘုရားသခင်ခံရင်းချင်းကြောင့်ဖြစ်ပေါ်တယ်ဆိုတဲ့ညွန်ကြားချက်ပင်ကြားချက်တွေပါလာတယ်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီအကြောင်းအရာဟာလူသားတွေမိမိဤဉာဏ်ပညာကိုသုံး၍ဘယ်နည်းနဲ့မှဖော်ထုတ်ခြင်းကမစွမ်းနိုင်ဘူးဟုတ်ကဲ့လားအဲ့ဒီမှာဗုဒ္ဓဤဒေသနာတော်ရဲ့ထူးခြားချက်ကပါတယ်နော်လူသားတို့မိမိဤဉာဏ်ပညာနှင့်စဉ်းစားဆင်ခြင်၍မရသောအဲ့ဒီလိုအထောက်အထားမခိုင်လုံသောတရားများဟုတ်ကဲ့လားမပါဘူးဟုတ်ကဲ့လားဆိုလိုတာကပါတယ်အဲ့ဒီလူသားလောကကြီးနှင့်တကွာဩကာသလောကကြီးဟာဖြန့်စင်းခြင်းကဖြန့်စင်းထားလို့ဖြစ်နေတယ်ဆိုတဲ့အယူအဆကိုလုံးဝပြချထားလိုက်တယ်ဒီအချက်ဟာဘာကိုပြောနေတာလဲလူသားတို့ဤဉာဏ်ပညာနှင့်စဉ်းစား၍မဖြစ်နိုင်သောနေပေဖြစ်သည့်ພັນသင်းရှင်နှင့်ကောင်းငင်ဘုံအကြောင်းကို
ဖဲ့မထားဘူးဒါဟာပါတယ်လို့ဘုရားဤအစိုးဆုံးမှာတည်းမှာသေးသေးချာချာစနစ်တကျဒီဟာဟာတဘာဝတရားနှင့်မဆက်ဆက်ပါနော်ဒါကြောင့်မို့လို့တဘာဝတရားကိုလေ့လာမယ်ဆိုရင်ဒီဝါဒကိုလက်ခံထားရင်တဘာဝတရားကိုလေ့လာလို့မရဘူးဟုတ်ကဲ့လားအဲ့ဒါဟာဒီဒေသနာဤပါတယ်လို့ထူကြတော့လက္ခဏာပါလက္ခဏာရင်လူသည်မိမိဤဉာဏ်ပညာကိုသုံး၍စနစ်တကျလေ့လာနိုင်သောပညာရဖြစ်သည်ဟုတ်ကဲ့လားလူတို့မသိနားမလည်နိုင်သောဖန်သင်းသူကောင်းကင်ဘုံအစရှိသည်တို့နှင့်ရောထွေးနေသောပညာရမဟုတ်ဟုတ်ကဲ့လားလူသားဤဉာဏ်ပညာနှင့်စဉ်စားသင်ခြင်း၍ရသောတဘာဝကိုသာလျှင်ဘုရားကသင်ကြားပေးသည်ဒီအခြေခံအချက်ထူးခြားမှုကိုပေပေချာချာနားလည်အောင်စဉ်းစားထားရမှာဟုတ်ကဲ့အဲ့တော့ဘာကိုအခြေခံနေတာလဲမိမိတို့ဤကိုယ်ပိုင်ဉာဏ်ကိုသုံး၍စဉ်းစားသင်ခြင်းရမယ်ပညာရဟုတ်ကဲ့လားအဲ့ဒီမှာထူကြတဲ့အချက်ကပါတယ်လို့အခြားအခြားဘာသာရများကိုတိချောက်တဲ့အခါကောင်းကင်ဘုံအဖဖျားသခင်စသည်များဖန်ရှင်ရှင်တကူရှင်များရှိတယ်လို့ဆရာသမားများတင်ကြားပေးထားတော့ဒီတင်ကြားခံရတဲ့လူများဘာကိုသုံးရတော့စဉ်းစားဆင်ခြင်တဲ့ဆိုတဲ့မိမိဤကိုယ်ပိုင်ဉာဏ်ကိုသုံးခြင်းကိုပါလို့ရတာနော်ယထာရတယ်။ဘာကိုသူတို့သုံးရတာနော်ယုံကြည်ခြင်းကိုးကွယ်လိုခြင်းဆိုတော့တဘာဝကိုသာလျှင်သုံးရတယ်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီဘာသာရပ်တွေကအခြေခံအဖြစ်လက်ခံထားတဲ့ယုံကြည်မှုကိုးကွယ်မှုဘာသာနှင့်ဒီဘာသာတရားသည်လုံးဝမတူခြားနာတယ်ဆိုတာကိုသိသိချာချာသိရမယ်ဟုတ်ကဲ့လားအဲ့ဒီတော့ဒီထဲမှာပါတယ်လို့ယုံကြည်မှုနဲ့ကိုးကွယ်နေတဲ့ဘာသာမဟုတ်ဘူးဘာကိုအားပြုတာတော့မိမိဤကိုယ်ပိုင်ဉာဏ်ကိုအသုံးပြု၍သိအောင်နားလည်အောင်ကြိုးစားရသောဘာသာရဟုတ်ပြီနော်အဲ့ဒီတော့ပါလို့ရမှာတော့ပြောသမျှနားထောင်ပြီးဟုတ်ကဲ့လိုက်နေရမယ်ဘာသာမျိုးလားပါလို့ရမှာတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားရအဓိကဟာပါတယ်နော်စဉ်းစားဉာဏ်အဓိကပါတယ်နော်စဉ်းစားဉာဏ်စဉ်းစားဉာဏ်ကိုအသုံးပြု၍ဒီဒေသနာကိုလေ့လာရမယ်ဒီအခြေခံအချက်ကိုသိထားရမယ်ဟုတ်ကဲ့အဲ့တော့ဒီအခြေခံအချက်ကိုတိထားမယ်ဆိုတော့လည်းဘုရားဘာသာပြီးပြီးဒီဒေသနာတွေကိုသင်ထားတဲ့အခါဘာတွေပါလာအဓိကဖြစ်တဲ့မေဖို့နိဗ္ဗာန်ရချောင်းကိစ္စဆိုတာအစဉ်အမြင့်ဆုံးအဲ့ဒီရတယ်ဆိုတာဘာနဲ့ရတာရောမေညာဖို့ညာနှင့်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်လို့ပြောတာဟုတ်ကဲ့လားအဲ့ဒီခီအောင်ဘာနဲ့သွားတာရောညံနဲ့သွားတာဟုတ်ကဲ့လားဘာညံနော်မဲ့ညံဖို့ညံနဲ့ဘာကိုမျက်မှောက်ပြုတာလဲနိဗ္ဗာန်နိဗ္ဗာန်မျက်မှောက်ပြုရဲဆိုတာနိဗ္ဗာန်ဤတဘာဝကိုတကယ်ညံနဲ့သိရတဲ့သူကဘာလို့တောင်ပို့သေးတဲ့ဟုတ်ကဲ့လားနိဗ္ဗာန်နဲ့ပါတယ်ရောနန္ဒတ်နဲ့ထိတွေ့တာဟုတ်ကဲ့လားဘာအားနဲ့ထိတွေ့ရတာရောပညာအားနဲ့ဟုတ်ကဲ့လားမေပညာဖို့ပညာနဲ့ဒီနိဗ္ဗာန်ဆိုတဲ့တဘာဝတရားနဲ့ထိတွေ့အောင်ဆောင်ရွက်ရတာဟုတ်ပါလားအဲ့ဒီတော့အဲ့ဒီလောက်မြင့်တဲ့အသင့်ရောက်အောင်ကိုဘာနဲ့သွားတာလဲဉာဏ်ပညာနဲ့သွားတာအဲ့ဒါကြောင့်မို့လို့ဘာကိုအားကိုးရမှာလဲမိမိဤကိုယ်ပိုင်ဉာဏ်ကိုအားကိုးရဟုတ်ကဲ့လားကိုယ်ပိုင်ဉာဏ်ကိုသုံး၍တဆင့်ပြီးတဆင့်တက်လှမ်းရမယ်အဲ့ဒီစကားမှကို
โกไญญานสุราบาပြောတာတော့ကိုယ်ပိုင်ဉာဏ်ကိုသုံးမယ်ဆိုရင်ဘာနဲ့သုံးရမှာတော့စဉ်းစားခြင်းသင်ခြင်းခြင်းနဲ့ဉာဏ်ကိုသုံးရတာဟုတ်ကဲ့လားဉာဏ်သုံးတယ်ဆိုတာဘာနဲ့သုံးရတာတော့စဉ်းစားခြင်းသင်ခြင်းခြင်းနဲ့ဉာဏ်ကိုသုံးရတာအဲ့ဒီသဘောကိုသေသေးချာချာသိရမယ်ဟုတ်ကဲ့လားဘာတယ်တော့အတ္တကကစဉ်းစားခြင်းစဉ်းခြင်းခြင်းဆိုတာကိုပုထုဇဉ်ကအလွန်ကြောက်တယ်ဟုတ်ကဲ့လားပုထုဇဉ်ဟာဘာကိုကြောက်တာလဲစဉ်းစားရမှစဉ်းခြင်းရမှကိုအလွန်ကြောက်တယ်မစဉ်းစားခြင်းဘူးမစဉ်းခြင်းခြင်းဘူးသူများပြောတဲ့နောက်ကလိုက်ပြီးတော့ဟုတ်ပါမှန်ပါနဲ့နေခြင်းတယ်ဒါဘုသူတဘာဝလဲပုထုဇဉ်တဘာဝဟုတ်ကဲ့လားမစင်စားတာမစင်ရင်တာကိုဘယ်လိုခေါ်တော့မစင်စားတဲ့သဘောမစင်ရင်တဲ့သဘောကိုဘယ်လိုခေါ်လဲအဝိဇ္ဇာပြောပါလေခေါ်တယ်လို့မောဟဟုတ်ကဲ့လားမစင်စားတာမစင်ရင်တာတွေကိုဘယ်လိုခေါ်လဲအဝိဇ္ဇာမောဟဟုတ်ကဲ့လားအဲ့ဒီမစင်စားမစင်ရင်တဲ့သဘောကိုဥဒ္ဓဇင်ကအလွန်ကြိုက်တယ်ဟုတ်ကဲ့လားဒီမစင်စားရမစင်ရမစင်ရင်ရမှ तू ကကျေနပ်နေတာဟုတ်ကဲ့လားအဲ့ဒီသဘောလေးကိုပြန်စင်စားတတဝါတိုင်းတတဝါတိုင်းမွေးကလေးကနော်ပါလာတဲ့ဓာတ်ခံပါတယ်လို့မွေးကလေးကပါလာတဲ့ဓာတ်ခံအဲ့ဒီဓာတ်ခံတဲ့မှာဓာတ်ခံကိုပါဠိလိုအနုတ္တယဓာတ်ဓာတ်ခံကိုဘယ်လိုခေါ်လဲအနုတ္တယဟုတ်ကဲ့အဲ့ဒီဟာမွေးကလေးကပါလာတာဆိုလိုတာကဘဝအဆက်ဆက်ကလိုက်ပါလာတာအနုတ္တယဓာတ်ဟာဘယ်ကလိုက်ပါလာတာဘဝအဆက်ဆက်ကလိုက်ပါလာတာဟုတ်ကဲ့လားဓာတ်ခံအဲ့ဒီဓာတ်ခံဟာဘယ်လိုခေါ်ရောအဝိဇ္ဇာအနုတ္တယဟုတ်ကဲ့လားဘယ်လိုခေါ်လဲအဝိဇ္ဇာအနုတ္တယဆိုလိုတာပါလေရောမစင်စားခြင်းမစင်ခြင်းခြင်းနဲ့ဓာတ်ခံကဘဝအဆက်ဆက်ကပါလာတာဟုတ်ကဲ့လားမစင်စားခြင်းဘူးမစင်ခြင်းခြင်းဘူးဟုတ်ကဲ့လားကိုယ်ပိုင်ဉာဏ်ကိုမသုံးခြင်းဘူးအဲ့ဒါဘယ်ကပါလာတာဘဝအဆက်ဆက်ကပါလာတာအဲ့ဒါကိုဘာခေါ်လဲအနုတ္တယဘာအနုတ္တယခေါ်လို့အဝိဇ္ဇာအနုတ္တယအဲ့ဒီအဝိဇ္ဇာအနုတ္တယခေါ်တဲ့ဓာတ်ခံပါလာမှန်းကိုကိုယ်ကိုယ်တိုင်ကမသိဘူးဟုတ်ကဲ့လားဘာလဲတာနေတာတော့သူများပြောလို့ရှိရင်ပြောတာကိုပဲယုံမယ်ဟုတ်ကဲ့လားပြောတာကိုပဲယုံမယ်အဲ့ဒီဓာတ်ခံဒါကမစင်စားမစင်ရင်တဲ့ဓာတ်ခံဟုတ်ကဲ့လားအဲ့ဒီမှာတခါအခုပါတယ်တော့ပြောတာကိုယုံမယ်ဆိုတဲ့ဓာတ်ခံကလည်းပါလာကြားတာကိုယုံမယ်မြင်တာယုံမယ်ဟုတ်ကဲ့လားသူများပြောသမျှကိုယုံမယ်ဟုတ်ကဲ့လားအဲ့ဒီယုံကြည်တဲ့သဘောကိုဘယ်လိုခေါ်လို့ယုံတတ်တဲ့သဘောကိုဘယ်လိုခေါ်လို့ဒိဋ္ဌိသူကလည်းပဲဓာတ်ခံအနေနဲ့အနုတ္တယအနေနဲ့ပါလာတာဘယ်လိုခေါ်လဲဒိဋ္ဌိအနုတ္တယဗာဓာတ်ခံနော်ယုံတတ်တဲ့ဓာတ်ခံဟုတ်ကဲ့လားအဲ့ဒီယုံတတ်တဲ့ဓက္ခံဟာလူတိုင်းမှပါတယ်အဲ့တော့ဒိဋ္ဌာစဉ်းစားကြည့်နော်မိမိကိုယ်တိုင်စဉ်းစားမယ်ဆင်ញင်မယ်ဆိုတော့စဉ်းစားအညာအကိုမသုံးညင်တာလဲဓက္ခံသူများပြောတာကိုယုံညင်တာလဲပဲဓက္ခံအဲ့ဒီဓက္ခံတွေနဲ့နေနေတဲ့လူတွေဟုတ်ကဲ့လားအဲ့ဒီလူတွေကိုဘယ်လိုခေါ်တော့ပုထုဇဉ်ဟုတ်ကဲ့လားပုထုဇဉ်ဆိုတာဟာပါတယ်နော်
ူများပြောတာကိုယုံမယ်ကိုယ်ပိုင်ဉာဏ်ကိုသုံးပြီးတော့မစဉ်းစားခြင်းဘူးအဲ့ဒါဟာဘုရားရဲ့ဇယိုက်တော့ပုထုဇဉ်ဇယိုက်ဟုတ်ကဲ့လားအဲ့ဒီပုထုဇဉ်ဇယိုက်ကိုမလုပ်ရမှာတော့ဖယ်ရမယ်ဟုတ်ကဲ့လားပုထုဇဉ်ဇယိုက်ကိုမလုပ်ရမှာတော့ဖယ်ရမယ်ဖယ်ရတော့ဒီမစဉ်းစားခြင်းမစဉ်းဉဏ်ခြင်းနဲ့ဘာကိုဖယ်ရမှာတော့အဝိဇ္ဇာကိုဖယ်ရမယ်ဟုတ်ကဲ့လားပြီးတော့ပါတယ်နော်ယုံခြင်းနဲ့ဒိဋ္ဌိကိုလည်းပဲဖယ်ရမယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုသိသိချာချာစဉ်းစားမှအဲ့ဒါဟာဘယ်မှာပါနေတာတော့မိမိတို့ဤစိတ်အစဉ်မှာဘယ်မှာပါနေတာမိမိတို့ဤစိတ်အစဉ်မှာစိတ်အစဉ်ဆိုတာဟာစိတ်ဆိုတဲ့အဖွဲ့ကြီးမှာအဲ့ဒီအဖွဲ့ကြီးကိုဘယ်လိုခေါ်လဲနံခန္ဓာနံခန္ဓာဆိုတဲ့စိတ်အဖွဲ့ကြီးရဲ့မှာပါတယ်နော်ဓာတ်ခံအနေနဲ့ယုံတတ်တဲ့ဓာတ်ခံမစဉ်းစားခြင်းနဲ့ဓာတ်ခံကအမြဲတမ်းပါနေတာဟုတ်ကဲ့လားအခုဘုရားကခိုင်းတာပါတယ်နော်ကိုယ်ပိုင်ဉာဏ်ကို3ပါးစဉ်းစားပါဆိုတာဘာလို့ဆိုင်တာတော့အဝိဇ္ဇာကိုလျှော့ပါဘာအတက်အောင်လုပ်တာလို့ဝိဇ္ဇာခေါ်တော့ဉာဏ်ပညာတက်အောင်ကြိုးစားပါဟုတ်ကဲ့လားအဲ့ဒီတော့ဘုရားပေးတဲ့နိလန်ကဘာအားကောင်းလာအောင်နော်ဝိဇ္ဇာအားဝိဇ္ဇာအားဆိုတာဘယ်လိုပြောတာတော့ကိုယ်ပိုင်ဉာဏ်ကိုတုံ၍စဉ်းစားဓာတ်စဉ်းကျင်ဓာတ်တော့အာကောင်းအောင်လုပ်ပါဟုတ်ကဲ့လားအဲ့ဒီသဘောကိုသိအဲ့ဒီလိုပဲဟုတ်ကဲ့လားဒီပါတယ်နော်ဒိဋ္ဌိခေါ်တယ်ပါတယ်နော်ယုံတတ်တဲ့သဘောကိုဖယ်နိုင်မများဖယ်ယုံနေလို့ရှိရင်မရဘူးယုံတာနဲ့တော့ဒီပညာတွေကိုမတတ်နိုင်ဘူးဆိုလိုတာဘာပညာတော့ဒုက္ခဆိုသောယောဂါကိုကုသဖို့ဤပညာသည်ယုံနေလို့မရဘူးဟုတ်ကဲ့လားပြီးတော့ပါတယ်နော်မစင်သာမစင်ခြင်းခြင်းလို့မရဘူးဟုတ်ကဲ့လားအခြေခံအားဖြင့်တတဝတိုင်းမှာစွဲကပ်နေသောစင်ရည်သည့်ဒုက္ခယောဂါကိုပျောက်အောင်ကုရင်ရင်အခြေခံဘာနဲ့ဘာနဲ့ကိုဖယ်ရမှာတော့အဝိဇ္ဇာခေါ်တဲ့မစင်းစားမစင်ခြင်းတတ်တဲ့ဓာတ်ခံကိုဖယ်ပြီးတော့ပါလေတော့ယုံတတ်တဲ့ဓာတ်ခံကိုဖယ်ဟုတ်ပလားအဲ့ဒါဟာဒီဒေသနာကိုသင်ယူသောပုဂ္ဂိုလ်တိုင်းသိထားရမယ်အခြေခံအချက်ဟုတ်ကဲ့ဒီအခြေခံအချက်တွေကိုပထမသိရမယ်သိပြီးတော့ဘာလုပ်ရမှာတော့ဟုတ်ဤမဟုတ်ဤထပ်ပြီးတော့ဘာလုပ်ရမှာတော့စဉ်းစားရမယ်သိဉာဏ်ရမယ်စဉ်းစားသိဉာဏ်တော့ဘာလို့ဝိဇ္ဇာဉာဏ်အားသုံးပါမယ်ဟုတ်ပလားအဲ့ဒီသဘောတဘာဝတွေကိုသိသိချာချာနားလည်အောင်သဘောပေါက်အောင်သင်ပေးတာအဲ့တော့ဒီဟာကိုပုထုဇဉ်တိုင်းကမလိုက်နိုင်ဘူးလိုက်ခြင်းနဲ့ဓာတ်ခံလည်းပဲမပါဘူးဘာနဲ့သာနေကျင်တာတော့ယုံတာလေးနဲ့ယုံပြီးတော့ဘာဖြစ်အောင်ညာဖြစ်အောင်ဟုတ်ကဲ့လားကိုယ်ွယ်မှုเนาะဒီလိုအာကိုမှုယုံကြည်မှုတွေတိုးပွားရာတိုးပွားကြောင်းသင်ကြားပေးတဲ့ပါရမျိုးအဖို့ပုထုဇဉ်နဲ့အကြိုက်ချင်းတူတယ်ဟုတ်ကဲ့လားဘာဖြစ်လို့လဲယုံဖို့အလွန်လွယ်တယ်ယုံယုံကြည်ကြည်နဲ့မလုပ်ကြတာတော့အာကိုရယ်အာကိုပြီးတော့ပူဇော်တယ်ပတ်တာဟုတ်ကဲ့လားအဲ့ဒီလိုနေရတာဟာဘာဖြစ်တော့လွယ်တယ်ဟုတ်ကဲ့လားဘာကခက်နေတာတော့ကိုယ်ပိုင်ဉာဏ်ကိုသုံးရတာကခက်တယ်ကိုယ်တိုင်သိအောင်လုပ်ရတာကခက်တယ်ကိုယောဂါကိုကိုပြောက်အောင်လုပ်ရမှာသူများကပြောက်အောင်လုပ်ပေးနိုင်လားမလုပ်ပေးနိုင်ဘူးဒီဖြစ်နေတဲ့ပါတယ်တော့
ทุกข์ทุกข์ဆိုရဲယောဂပျောက်အောင်ဘယ်သူကလုံနိုင်တာရောမိမိကသာလုံနိုင်တာတခြားလူကမလုံနိုင်ဘူးဟုတ်ကဲ့လားအဲ့ဒါဟာဒီနံခန္ဓာမှာဖြစ်နေတဲ့သဘာဝတွေကိုသိသိချာချာသိအောင်နားလည်အောင်ရုပ်ခန္ဓာမှာဖြစ်နေတဲ့သဘာဝတွေကိုသိအောင်နားလည်အောင်ရှင်းရှင်းလင်းလင်းပြအဲ့တော့ဆိုလိုတာကအခုရှိနေတဲ့ရုပ်ခန္ဓာရုပ်ခန္ဓာဆိုတာဘယ်အောင်ခေါ်တာရောမိမိဤကိုယ်ကောင်ကြီးကိုဘယ်လိုခေါ်တာရောရုပ်ခန္ဓာအတိတ်တရားပါတယ်ရုပ်တရားများနှင့်ဖွဲ့စည်းထားသောအဖွဲ့ဟုတ်ကဲ့ရုပ်ခန္ဓာဆိုတာဘာကိုပြောတာရောရုပ်တရားများနှင့်ဖွဲ့စည်းထားသောအဖွဲ့နော်ဒီဖွဲ့စည်းထားတဲ့အဖွဲ့ကြီးကအလုံးကိုတိမ်မွေ့ထက်ခဲအောင်ဖွဲ့စည်းထားတာနော်အဲ့တော့ရိုးရိုးလေးပဲပြန်စဉ်းစားမိမိတွင်နာခြင်းကျင်ခြင်းဆိုတဲ့သဘောတွေဒီခန္ဓာကိုယ်မှာမပေါ်ဘူးလားပေါ်တယ်နော်ကောင်းကြိုက်တယ်သွားနာတယ်ပိုက်နာတယ်နော်အမျိုးစုံမရှိဘူးလားရှိတယ်အဲ့ဒါဘယ်မှာဖြစ်တာတော့ရုပ်ခန္ဓာမှာဖြစ်သောဝေဒနာဟုတ်ကဲ့လားအဲ့ဒါကိုပါခေါ်တော့ဝေဒနာဝေဒနာဆိုတာပါတယ်ခံစားမှုဟုတ်ကဲ့လားဘယ်လိုခံစားရတာတော့မကောင်းတဲ့ဖြင့်စင်စင်ရဲရဲခံစားရသောခံစားမှုဟုတ်ကဲ့လားအဲ့ဒါကိုဘယ်မှာတွေ့ရတာလဲရုပ်ခန္ဓာမှာတွေ့ရတယ်ဟုတ်ကဲ့လားအဲ့ဒီရုပ်ခန္ဓာမှာတွေ့ရသောဒုက္ခခံစားမှုနှင့်တွေ့ရသောဒုက္ခဘယ်လိုခေါ်လဲခံစားမှုနှင့်တွေ့ရသောဒုက္ခဝေဒယိတဒုက္ခဟုတ်ကဲ့လားအဲ့ဒီဒုက္ခခံစားမှုနှင့်တွေ့ရသိရသောဒုက္ခဝေဒိတာဒုက္ခနော်အဲ့ဒီဝေဒိတာဒုက္ခအခုခေါင်းကြိုက်တာတို့နော်သွားနာတာတို့စသည်ဖြင့်အဲ့ဒါတွေဟာခန္ဓာကိုယ်မှာဖြစ်တဲ့ဒုက္ခမို့သူတို့ကိုဘယ်လိုခေါ်သေးလို့ကာယိကဒုက္ခဟုတ်ကဲ့လားရုပ်ခန္ဓာမှာဖြစ်သောဒုက္ခမို့သူတို့ဘာခေါ်တော့ကာယိကဒုက္ခခံစားမှုနှင့်သိရသောဒုက္ခမို့သူတို့ဘာခေါ်တော့ဝေဒိတဒုက္ခနှစ်ခုပေါင်းလိုက်ရင်ပါတယ်လို့ကာယိကဝေဒိတဒုက္ခဟုတ်ကဲ့လားပေါင်းလိုက်တော့ဘယ်လိုခေါ်ရလဲကာယိကဝေဒိတဒုက္ခခန္ဓာကိုယ်ပေါ်မှာဖြစ်သည့်ခံစားမှုနှင့်သိရသောဒုက္ခစင်ရဲသောခံစားချက်ဟုတ်ကဲ့ခံစားရချက်အဲ့ဒီသဘောဟာအဟုတ်တကယ်ရှိတာအမှန်ပဲဟုတ်ပြီနော်အဲ့တော့အဲ့ဒီကာယိကဒုက္ခပြီးတော့မှခန္ဓာကိုယ်မှာရှိနေတဲ့ရုပ်တရားအပြင်းဘာလဲရှိသေးတယ်နံခန္ဓာဆိုတဲ့စိတ်အဖွဲ့နံခန္ဓာဆိုတာဘယ်လိုခေါ်တာလဲစိတ်အဖွဲ့အဲ့ဒါဒီချာချာကြည်ရုပ်ခန္ဓာမှာဖြစ်သောခေါင်းကြိုက်တာသွားနာတာရင်ပတ်နာတာပိုက်ခဲအောက်နာဒုနာတာတွေဟာကာယိကဝေဒိတဒုက္ခခံစားမှုနှင့်သိရသောဒုက္ခအဲ့ဒီလိုပဲနံခန္ဓာခေါ်သောစိတ်မှာဖြစ်နေတဲ့ဒုက္ခတွေဟုတ်ကဲ့လားဘယ်လိုဒုက္ခတွေတော့ကိုယ်ကိုယ်တိုင်းသိတယ်နော်ပါတယ်လို့ဝန်နေရတယ်ပူဆွေးရတယ်ကြောင်းရရတယ်စိုးရင်ရတယ်ပူပန်ရတယ်အဲ့ဓာရီဟာစိတ်မှာဖြစ်တော့ဆင်းရဲခြင်းတို့ကိုနာမည်အမျိုးမျိုးနဲ့ပေးတာဟုတ်ဘူးလားစိုးရင်ရတာမရှိဘူးလားပူပန်ရတယ်ကြောက်ရတယ်နော်အဲ့ဓာရီဟာဘယ်မှာဖြစ်တဲ့ဒုက္ခဒုံနံခန္ဓာမှာဖြစ်သောဒုက္ခဟုတ်ကဲ့လားအဲ့ဒီနံခန္ဓာမှာဖြစ်တဲ့ဒုက္ခကိုစေတသိကဒုက္ခစိတ်မှာဖြစ်တဲ့ဒုက္ခနော်
အဲ့ဒီဒုက္ခနှစ်မျိုးတကယ်ရှိတယ်အဲ့ဒီမှာသေချာပြန်ကြည့်ဟောဒီဒုက္ခဆိုတဲ့စကားလုံးကိုယ်တိုင်ဒုက္ခဆိုတဲ့စကားလုံးကိုယ်တိုင်ဘာလို့ပြောတာလဲဆင်းရဲခြင်းဆင်းရဲခြင်းကိုဘာနဲ့သိတာလဲခံစားမှုခံစားမှုကိုဘယ်လိုခေါ်တော့ဝေဒနာဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီခံစားမှုခေါ်တဲ့ဝေဒနာဟာဒီနံခန္ဓာရဲ့မှာပါတဲ့အပိုင်းတစ်ပိုင်းဟုတ်ကဲ့လားနံခန္ဓာရဲ့မှာပါပါတော့သိတဲ့သဘောမှတ်တဲ့သဘောခံစားတဲ့သဘောအားထုတ်တဲ့သဘောဟောဒီခံစားရဆိုတဲ့စကားလုံးဟာဘယ်မှာပါတာရောနံခန္ဓာရဲ့မှာပါတာဟုတ်ကဲ့လားကိုမှာဖြစ်တဲ့ဒုက္ခကိုလည်းဘယ်သူကသိတာရောနံခန္ဓာကသိတာဘာနဲ့သိတာရောခံစားမှုနဲ့သိတာဟုတ်ကဲ့လားကိုမှာဖြစ်တဲ့ကာယိကဒုက္ခလည်းပဲပါတယ်ရောခံစားမှုနဲ့သိတယ်ဘယ်ကသိတာရောနံခန္ဓာကသိတာအဲ့ဒီလိုပဲစိတ်မှဖြစ်တဲ့ဒုက္ခဟုတ်ကဲ့လားဝန်နေခြင်းကြည်ွယ်ခြင်းပူပန်ခြင်းဆိုတဲ့သဘောတွေဟာပါတယ်လို့ခံစားမှုသူလည်းပဲဘယ်မှာဖြစ်တာလို့နံခန္ဓာမှာဖြစ်တာသို့သောသူကစိတ်မှဖြစ်တဲ့ဒုက္ခဘယ်လိုခေါ်လဲစေတသိကဒုက္ခသူလည်းပဲခံစားမှုနဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့စေတသိကဝေဒိတဒုက္ခဟုတ်ကဲ့လားဝေဒိတဆိုတာဘာလို့ပြောတာလဲခံစားမှုနှင်းဖြစ်သောဒုက္ခတိုင်းကိုဘာလို့ပြောတာလဲဝေဒိတဟုတ်ကဲ့လားခံစားမှုနှင်းဖြစ်သောဒုက္ခတိုင်းကိုဘာလို့ပြောတယ်ဝေဒိတဒုက္ခဝေဒိတဒုက္ခမှာဘယ်နှမျိုးရှိတော့နှစ်မျိုးကာယိကဝေဒိတဒုက္ခပြီးတော့ပါတယ်နော်စေတသိကဝေဒိတဒုက္ခဟုတ်ပြီနော်အဲ့ဒီလို क्वे အောင်သိအောင်စဉ်းစားအဲ့ဒီမှာအဲ့ဒီမှာဒီလိုခံစားမှုဖြင့်သိရသောတဘာဝတွေကနော်သိဖို့လွယ်တယ်ဟုတ်ကဲ့ခံစားမှုဖြင့်သိရသောတဘာဝတရားများကသိဖို့လွယ်တယ်ဘာဖြစ်လို့လို့ခံစားမှုကသင်္ချာပြနေလို့ကောင်းကြိုက်တာချက်ချင်းသိတယ်ဟုတ်ဘူးလားသွားနာတာလည်းချက်ချင်းသိတယ်အဲ့ဒီလိုပဲစိတ်ညစ်တာလည်းသိတယ်ဝန်းနေတာလည်းသိတယ်အဲ့ဒီလိုခံစားရမှုနှင့်သိရသောဒုက္ခတရားများအပြင်ခံစားမှုမပါဘဲနဲ့သိရသောဒုက္ခလည်းရှိသေးတယ်ဟုတ်ကဲ့လားပါတယ်တော့ခံစားမှုမပါဘဲသိရသောဒုက္ခများလည်းရှိသေးတယ်ဟုတ်ပြီနော်အဲ့ဒါဒီချာချာကြည့်အဲ့ဒါဒီချာစဉ်းစားအဲ့ဒီကြတော့ခံစားမှုမပါတော့ပါတယ်တော့ဒုက္ခဟုတ်ကဲ့လားအဲ့ဒီဒုက္ခကိုသိဖို့ကြတော့ခံစားမှုမပါလို့ဘာနဲ့သိရမှာတုံးဘာနဲ့သိရမှာတုံးဘာနဲ့သိရမှာတုံးပညာဉာဏ်နဲ့သိရမှာဟုတ်ကဲ့လားအဲ့ဒီဒုက္ခကခံစားမှုနှင့်သိရတဲ့ဒုက္ခမျိုးမဟုတ်ခြင်းကြောင့်ဘာနဲ့သိအောင်လုပ်ရတာတုံးပညာဉာဏ်နဲ့သိအောင်လုံမသိတဲ့ဒုက္ခလည်းပဲရှိတယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုဉာဏ်နဲ့သိရတာအဲ့ဒီကြတော့ခုနကပြောခဲ့တဲ့အခြေခံတရားကပါတယ်လို့လူဒီဘာကိုသုံးရမှာတော့ဉာဏ်ပညာကိုသုံးရမင်းအဲ့ဒီဉာဏ်ပညာကိုသုံးပြီးတော့မှသိရဲပါတယ်လို့ဒုက္ခဉာဏ်နဲ့ဆင်ခြင်မှသိရသောဒုက္ခဟုတ်ကဲ့လား
အဲ့ဒီသဘောကိုသိအောင်လေ့လာဖို့ဘုရားကနှီးပေးတယ်ဟုတ်ကဲ့လားအဲ့ဒီတော့ဒုက္ခဆိုတဲ့သဘောကိုပြန်ကြည့်ဒုက္ခဆိုတဲ့သဘောမှဘယ်လိုဟာကိုဒုက္ခပြောတာတုံးအခုခံစားရတဲ့နေရာမှရှိနေတဲ့ပါတယ်တုံးဒုက္ခတွေကတော့ထင်ရှားတယ်နာရကျင်နာအောင်တာနော်နောက်ပြောပါတယ်လို့ဝန်နေတာကြေကွဲတာပူပန်ရတာတော့ကရောက်ဒါတွေလည်းသိတယ်သို့တော့အဲ့ဒါတွေဘာမှမပါဘဲနဲ့ဖြစ်နေတဲ့ဒုက္ခဟုတ်ကဲ့အဲ့ဒါတွေဘာမှမပါဘဲနဲ့ဖြစ်နေရပါတယ်လို့ဒုက္ခအဲ့ဒီဒုက္ခမျိုးကိုဘာနဲ့မှသိရတာလို့ဉာဏ်နဲ့မှသိရတာဟုတ်ဘူးလားအဲ့တော့ဥပမာတစ်ခုပြောမယ်ဟုတ်ကဲ့လားဒီတတ်မှာဆိုရင်လေတတ်မှာဆိုရင်ねညခါနော်ပါလို့ရတော့တတ်လုံုံကြီးအတွက်စောင့်ရှောက်ရတယ်ဟုတ်ကဲ့လားလုံုံကြီးတာဝန်ကိုပေးထားတဲ့ရဲဘော်ဟုတ်ကဲ့လားသူ့ကိုအများဆုံးဘယ်လောက်သာပေးတာ7နာရီပေးတယ်ဝန်ကျူကြီးဟုတ်ကဲ့လားအဲ့တော့24နာရီဆိုရင်သုံးယူတည်ဟုတ်ကဲ့လားတလဲစီထမ်းရဘာဖြစ်လို့လဲ24နာရီလုံးတောက်လျှောက်မထမ်းနိုင်ဘူးဟုတ်ကဲ့လားအဲ့ဒီမှာတေချာစဉ်းစား7နာရီကနေပြီးတော့16နာရီအထိတာဝန်ချတယ်ဆိုရင်သူဟာဘာဖြစ်လာတော့လုံနိုင်တဲ့သဘောတဲ့ပိုးလာလို့သူဘာဖြစ်တော့ပြင်းမှန်းလာစင်ရဲလာ24နာရီလုံးတာဝန်ချရဲဆိုရင်ပို့ရွေးပါပြေတော့ပြန်မနေစင်းရဲဟုတ်ကဲ့လားအဲ့တော့ပါတယ်ဂျူတီခေါ်တဲ့တာဝန်ဆိုတာကိုခံရတော့အခါတွင်ပါတယ်ရက်ချင်းနာခြင်းမရှိရင်ပါပေါ်လာတော့မရရမနာရခြင်းသည်ဒုက္ခဟုတ်ကဲ့လားမရရမနာရရက်လို့မရနားလို့မရတာပါပြေတော့ဒုက္ခဟုတ်ကဲ့လားအေးအဲ့ဒီသဘောလေးကိုဉာဏ်ကရောက်အောင်စဉ်းစားရဒုက္ခဤသဘောတွင်ဘာပါတော့ရက်လို့မရဘူးနားလို့မရဘူးအမြဲတမ်းဘာလို့နေရတော့တာဝန်ခံနေရတယ်ဘာလို့နေရတာတော့တာဝန်ခံနေရတယ်ရက်လို့မရနားလို့မရတော့တာဝန်ဟုတ်ကဲ့လားအဲ့ဒီတာဝန်ကိုထမ်းနေရတာဟာဒုက္ခလားဒုက္ခလားအဲဟုတ်ပြီအဲ့ဒီသဘောကိုသေသေးချာချာဉာဏ်နဲ့စဉ်းစားတတ်မှအဲ့ဒီလိုရက်လို့မရနားလို့မရတော့တာဝန်များကိုဟောဒီယုတ်ခန္ဓာတွင်မှထမ်းနေရတာ၄အများကြီးရှိတယ်ဟုတ်ပါအဲ့ဒီမှာရိုးရိုးလေးဟောဒီခန္ဓာကိုယ်ရဲ့ယင်ထဲမှာယင်ဘတ်ထဲမှာနှလုံးရှိတယ်ဟုတ်ကဲ့လားအဲ့ဒီနှလုံးလေးဟာဘာလုပ်နေရတာလဲနှလုံးခုန်တယ်လို့ခေါ်တာသူဘာလုပ်ရတာလဲပိညာကားကြီးပိညာဖောင်းကြီးနဲ့သူအလုပ်လုပ်ရဘာလုပ်နေရတာလဲသွေးများလှက်ပတ်အောင်ဒီလုပ်ငန်းတာဝန်ကိုနှလုံးကထမ်းဆောင်နေရတယ်ဘယ်အချိန်ကစတာလဲအမိဝန်တိုင်းမှာပဋိသေရီတည်ပြီးလို့3လကျော်4လဒီနှလုံးတည်ပြီးဒီကစရွေ့နှလုံးလေးကဘာလုပ်နေရတော့ခုံနေရတာအဲ့လိုခုံပြီးတော့ခန္ဓာကိုယ်ရှင်ရေးကိုတာဝန်ယူခဲ့ရတာဒီနေ့အထိဒီဟာရက်လို့ရလားမရဘူးနားလို့ရလားမရဘူးရက်လိုက်တာနဲ့တပြိုင်နက်ပါဖြစ်မှာတော့ဒီသွားမယ်ဟုတ်ကဲ့လားအလုံးကိုပါဖြစ်တော့အရေးကြီးတဲ့ဘာကိုလုပ်နေရတာတာဝန်ဟုတ်ကဲ့လားအဲ့ဒီတာဝန်ကိုထမ်းနေရတဲ့သဘောသည်ဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခကိုဘာနဲ့သာသိတာလဲဉာဏ်ပညာနဲ့သာသိတာအဟုတ်မရှိဘူးလားအဲဟုတ်ရှိတော့ဒုက္ခဖြစ်တော်ညာလည်းပဲခံစားမှုနှင့်မပြော၍မသိဘူးဟုတ်ကဲ့လားအခုဘာနဲ့သာသိရတာလဲ။ဉာဏ်ပညာနဲ့သာသိရတာ။ဘာဖြစ်လို့ရက်လို့မရ၊နားလို့မရ
ရှင်ရေတာဝန်ကိုယူနေရတဲ့ဒုက္ခဟုတ်ကဲ့လားအဲ့ဒီဒုက္ခရှင်ရေတာဝန်ကိုယူနေရတဲ့ဒုက္ခအဲ့ဒီရှင်ရေတာဝန်ကဘာခေါ်လို့သင်္ခါရရှင်ရေခြင်းကဒုက္ခဟုတ်ကဲ့လားရှင်ရေတာဝန်ကိုယူနေရသောဒုက္ခပါဠိလိုပဲလို့ခေါ်လို့သင်္ခါရဒုက္ခအဲ့ဒါဟာအဟုတ်ရှိတယ်တကယ်ရှိတယ်သို့တော်လည်းပဲဘာနဲ့သာသိတာတော့ဉာဏ်ပညာနဲ့သာသိတာခံစားမှုမပါပဲနဲ့သိတာဟုတ်ကဲ့လားအဲ့ဒီသဘောလေးအဲ့ဒီသဘောလေးဟောဒီသင်္ခါရဆိုတဲ့သဘောလေးကပါတယ်တော့ရှင်ကိစ္စကိုဆောင်ရွက်ခြင်းဟုတ်ကဲ့လားအဲ့တော့အဲ့ဒီဒုက္ခဟာရိုးရိုးနာရာကျင်နာတွေနဲ့မတူတဲ့အချက်ကနာရာကျင်နာလေးတွေကဖြစ်ပြီးရင်ခေါင်းကြိုက်တာကပျောက်သွားတယ်၊သွားနာရာပျောက်သွားတယ်ဟုတ်ကဲ့လား။သို့တော်လည်းပဲရှင်ရေးလုံနေရတဲ့နှလုံးလေးဟာဘယ်တော့မှရက်လို့မရဘူး။မရတော့သူ့မှာရှိနေတဲ့ဒုက္ခကပါလေ။အမြဲတမ်းရှိနေတဲ့ဒုက္ခနော်အဲ့ဒါကိုသိချစဉ်းစားရမယ်။ဒီဒုက္ခကပါလေနော်သင်္ခါရဒုက္ခရှင်ရေးတာဝန်ကိုထမ်းရသောဒုက္ခသင်္ခါရဒုက္ခအဲ့ဒါပါဖြစ်နေလို့အမြဲတမ်းရှိနေတာဟုတ်ကဲ့လားအဲ့ဒီရှိနေတဲ့အကြောင်းကိုဘာနဲ့သာသိရတာလဲဉာဏ်ပညာနဲ့သာသိရတာဟုတ်ပါလားဉာဏ်ပညာကိုမသုံးရင်ဒီဒုက္ခရှိမှန်ကိုမသိဘူးဟုတ်ပါလားအဲ့တော့ဘုရားကပြောတာဘာကိုသုံးပါလို့ခိုင်းနေတာလဲဉာဏ်ပညာကိုသုံးပါအခုဉာဏ်ပညာကိုသုံးလိုက်တော့ဘာပါပေါ်လာတော့ခံစားမှုမပါပဲတကယ်အဟုတ်နှိပ်စက်နေတော့ပါလေတော့ဒုက္ခကိုဉာဏ်ပညာနဲ့မြင်လာဟုတ်ကဲ့လားဘယ်လိုမြင်လာတာတော့ဒီနှလုံးလေးဒီအလုံးနေရတာတော့တမနစ်ကိုအကျဉ်း90ဟုတ်ကဲ့လားပိန်လိုက်ထောင်းလိုက်လုံနေရတာရက်တယ်လို့လည်းမရှိဘူးနားတယ်လို့လည်းမရှိဘူးပဋိတ္တိတဲ့ကလေးကဒီနေ့အထိဒီဒုက္ခကအဟုတ်တကယ်ရှိနေတာအဲ့ဒါကိုသိဖို့ဟုတ်ကဲ့လားဘာလိုနေတာလဲဉာဏ်ပညာလိုတယ်ဒါကြောင့်မို့လို့ဉာဏ်ပညာဟာဘယ်လောက်ထိအောင်အရေးကြီးတယ်ဆိုတာကိုဒီအချက်ကိုထောက်ရင်သိလာပြီဟုတ်လားဉာဏ်ပညာကိုသုံးမှဒီဒုက္ခကိုသိတာဟုတ်လားအဲ့တော့အဲ့ဒီဒုက္ခကိုသိမှဩဒီဒုက္ခဟာပါတယ်လို့ရက်လို့မရပါနားလို့မရပါဆိုလိုတာပါတယ်လို့အမြဲရှိနေတဲ့ဒုက္ခပါဟုတ်ပါလားအဲ့တော့အဲ့ဒီလိုအမြဲရှိနေတဲ့ဒုက္ခကိုဉာဏ်နဲ့ဆင်မြင်မှသိဒီဒုက္ခမျိုးကိုဘာဒုက္ခလို့ခေါ်တာလဲသင်္ခါရဒုက္ခအဓိပ္ပာယ်ပါတယ်လို့ရှင်အောင်လုံနေရတဲ့ဒုက္ခဘယ်သူလုံနေရတာရောယုတ်ခန္ဓာဟုတ်ပါလားယုတ်ခန္ဓာကလုံနေရယုတ်ခန္ဓာထဲမှာအဓိကအားဖြင့်ဘယ်သူလုံနေရတာရောနှလုံးလေးကလုံနေရတာဒါအဟုတ်ရှိတကယ်ရှိနော်အဲ့ဒီတော့ဒီသဘောတွေနော်ခန္ဓာကိုယ်မှာပြန်ပြီးတော့ကြည့်လို့ရှင်အခုနှလုံးကတမနစ်မှာအကျဉ်90နှုံးနဲ့မယမနာခုံးနေရတာအမှန်တရားအဲ့လိုနှလုံးလေးခုံးနေရတာဟာအလွန်ပင်မနစ်ဆင်းရဲတယ်ဟုတ်ကဲ့လားဒီဒုက္ခကိုပါခေါ်တော့သင်္ခါရဒုက္ခဘာနဲ့လားသိရတာလဲဉာဏ်ပညာနဲ့မှသိရတာထို့အတူပဲမိမိရဲ့အဆုတ်ကလေးကပိန်လိုက်ဖောင်းလိုက်ပိန်လိုက်ဖောင်းလိုက်လုံးပါတယ်အဲ့လိုအဆုတ်ကလေးပိန်လိုက်ဖောင်းလိုက်လုတ်တိုင်းဘာဖြစ်နေရောအပြင်ဘက်ကလေလေးကဝင်သွားတယ်ပြန်ပြီးတော့ထွက်တယ်ဟုတ်ဘူးလားဒါဟာပါတယ်လို့ထွက်လေဝင်လေရဲ့သဘောအဲ့ဒီထွက်လေဝင်လေလေးကိုဘယ်သူကလုတ်ပေးနေရတာရောအဆုတ်ကလုတ်ပေးနေရတာအဲ့ဒီလုတ်ပေးနေတဲ့လေလေးကလည်းပဲရက်လို့ရလားနားလို့ရလားမရဘူးသူလည်းဘာလုတ်နေတာရောရှင်ရေးအတွက်လောက်ရတာအမှန်ပါဟုတ်ကဲ့လားအဲ့တော့အဲ့ဒီရှုနေရတဲ့ရှုသွင်းရှုထုတ်ကလေးကလည်းဘာဒုက္ခရှိရောသင်္ခါရဒုက္ခ
အဲ့ဒီသင်္ခါရဒုက္ခဟာဘာနဲ့သာသိတာတုံးဉာဏ်ပညာနဲ့သာသိတာဒါကြောင့်မို့လို့ဉာဏ်ပညာဟာအလွန်အရေးကြီးတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီဒုက္ခအဟုတ်ရှိနေတာပါတယ်နော်အမှန်နော်ဒီဒုက္ခအဟုတ်ရှိနေတာအမှန်ဟုတ်ကဲ့လားအမှန်ဆိုတာပါတယ်နော်ပါဠိလိုဘယ်လိုခေါ်လဲသစ္စာဟုတ်ကဲ့လားအမှန်ဆိုတာပါတယ်သစ္စာအဟုတ်တကယ်ရှိနေတာဘယ်သူရှိနေတာတုံးဒုက္ခအဟုတ်ရှိနေတာဟုတ်ကဲ့လားအဲ့တော့အဲ့ဒါကိုဘာခေါ်တော့ဒုက္ခသစ္စာဟုတ်ကဲ့လားဒုက္ခသစ္စာလို့ပြောတဲ့အဓိပ္ပာယ်ကိုအခုလိုအချက်နဲ့ချက်နဲ့ခွဲရမယ်တစ်ချက်ကပါလေလို့ခံစားမှုနဲ့သိရသောဒုက္ခခံစားမှုနဲ့သိရသောဒုက္ခကိုနှစ်ပိုင်းပြန်ခွဲလိုက်ရင်ပါတယ်လို့ကိုယ်မှာဖြစ်သောခံစားမှုနှင့်သိရသည့်ဒုက္ခပြီးတော့ပါတယ်နော်စိတ်မှာဖြစ်သောခံစားမှုနှင့်သိရသည့်ဒုက္ခစေတသိက်ကဒုက္ခကာယိကဒုက္ခတို့တို့နှစ်ခုလုံးကိုပါခေါ်လို့ဝေဒီတဒုက္ခဟုတ်ပြီအဲ့ဒီဒုက္ခအပြင်အခုဘာသိလာတော့ပညာဉာဏ်နှင့်စင်ရင်မှသိရတဲ့ဒုက္ခဟုတ်ကဲ့လားအဲ့ဒီဒုက္ခကဘယ်ပေါ်တည်နေတာတော့ခန္ဓာကိုယ်ရှိရေးအတွက်ဒီခန္ဓာကိုယ်ရဲ့မှာရှိတော့ကုဋ္ဌာတခေါ်တဲ့အစိတ်အပိုင်းကြီးအလုံးလုံးနေရတာဘာအတွက်အလုံးလုံးနေရတာတော့ရှင်ရေးအတွက်လုံးလုံးနေရတာအဲ့ဒီရှင်ရေးအတွက်လုံးရတဲ့အလုတ်ကရက်လို့လည်းမရပါနားလို့လည်းမရပါဒါကြောင့်မလို့သူတို့ဟာပါတယ်ဒုက္ခပါနော်အဲ့ဒီဒုက္ခဟာဘာဒုက္ခလဲရှင်ရေးအတွက်လုံးရတော့ဒုက္ခသူ့ကိုဘယ်လိုခေါ်တော့သင်္ခါရဒုက္ခခေါ်ပါလေအဲ့ဒါလည်းပဲခန္ဓာကိုယ်မှာအဟုတ်တကယ်ရှိနေတယ်ရှိနေတာကိုဘာနဲ့မှသိတာတော့ဉာဏ်ပညာနဲ့မှသိရတယ်အဲ့တော့အဲ့ဒီလိုချုပ်ငုံ၍ဒုက္ခကိုခွဲခြားစိတ်ဖြာပြီးသိမှဒုက္ခဤအမှန်တဘောကိုပို့၍သိတယ်ခံစားမှုနဲ့သိရတဲ့ဒုက္ခလောက်ကိုသိယုံနဲ့မပြေဆုံးဘူးဟုတ်ကဲ့လားခံစားမှုနှင့်သိရသောဒုက္ခကဖြစ်တဲ့အခါလောက်ပဲဒုက္ခလို့သိရအဲ့ဒါကတခါပြီးရင်တခါပြောက်သွားပြန်ဟုတ်ကဲ့လားပြောက်သွားတော့ဘာဖြစ်လို့ဒုက္ခမရှိဘူးလို့မှတ်ယူတယ်ဟုတ်ကဲ့လားနော်စိတ်ဆင်းရဲနေရတဲ့ဟာပြောက်သွားရင်လည်းပဲဒုက္ခမရှိဘူးလို့ထင်နေတယ်ဟုတ်ကဲ့လားအဲ့ဒါဟာခံစားမှုနှင့်သိရသောဝိရိတဒုက္ခများအတွေ့ဟုတ်တယ်ဟုတ်ကဲ့လားခံစားမှုကသတင်းပို့မှသိတာကိုသို့တော့အခုဘာလဲတော့ဉာဏ်ပညာကိုသုံး၍ဆင်မြင်တဲ့အခါရှင်ရေးအတွေ့လုံနေရတာလည်းပဲဒုက္ခပဲနော်ဘာဖြစ်လို့ဒုက္ခတော့ရက်လို့မရပါနားလို့မရပါအမြဲတမ်းလုံနေရတာအဲ့ဒီဒုက္ခတွေလေရှိတယ်အဲ့ဒီဒုက္ခတွေကိုဘာဒုက္ခလို့ခေါ်တော့သင်္ခါရဒုက္ခအဲ့ဒါဟာဉာဏ်ရှိသူများမှသိတာဟုတ်လားအဲ့ဒါကြောင့်မို့လို့ဘုရားကပြောတာပါတယ်နော်ကိုယ်ပိုင်ဉာဏ်ကို၃ပါးကိုယ်ပိုင်ဉာဏ်ကို၃ပါးဟုတ်ကဲ့အခုဒီလိုပြောနေတဲ့သင်္ခါရဒုက္ခအကြောင်းကိုဉာဏ်မသုံးဘဲနဲ့ရမလားမရဘူးဟုတ်ကဲ့သင်္ခါရဒုက္ခအဟုတ်ရှိနေတာကိုဉာဏ်နဲ့စင်ញင်မှသိတဲ့အပြင်ကာယကဒုက္ခစေတသိကဒုက္ခတို့ထက်သူတို့ဟာဘာလို့ကြောပို့၍ကြီးမားတယ်ဘယ်လိုကြီးမားတာလဲရှင်ရေးအတွက်ဆောင်ရွက်နေရလို့ဟုတ်ကဲ့လားဆောင်ရွက်နေရတဲ့လုပ်ငန်းတာဝန်ကိုကဘာတာဝန်တော့ရှင်ရေးလုပ်ရတဲ့တာဝန်အဲ့တော့အဲ့ဒီရှင်ရေးလုပ်ရတဲ့ဒုက္ခကဘာဖြစ်လို့အလွန်ကြီးတယ်ကြီးရုံနဲ့မကဘူးပါတယ်လို့ရက်လို့မရနားလို့မရအမြဲတမ်းရှိနေတဲ့ဒုက္ခเนาะဒီဒုက္ခကသင်္ခါရဒုက္ခကဘယ်လိုရှိနေတာလဲအမြဲတမ်းရှိနေသောဒုက္ခတခါတည်းရမှဖြစ်လာတဲ့ဒုက္ခမျိုးမဟုတ်ဘူးဟုတ်ပါလားအဲ့ဒီဒုက္ခတွေအဟုတ်တကယ်ရှိနေတာအမှန်ရှိနေတာကိုသိမှဘာကိုသိတာလဲဒုက္ခသစ္စာကိုသိရဟုတ်ပြီเนาะ
ไอ้တော့ไอ้ดุขขติสสาကိုตีมาดีดุขขหากุตะလို့ยွာได้โยคะล่ะกุตะလို့ไม่ย่าတော့โยคะล่ะဆိုတာตะสินเป็ดยุ่ยสินญีရမယ်စဉ်းစားရမယ်ဟုတ်ပါလားအဲ့တော့ဒီသဘောတွေနားလည်လာမှဒီปัญญาတွေဟာအဟုတ်သင်ဖို့လို့တယ်ဘာဖြစ်လို့တော့လက်ကျင်ကံလောက်ရဟုတ်ကဲ့ဘာလို့ရမှာလဲဒီယောဂပျောက်ရပျောက်ကြောင်းအတွက်ဘာလို့ရမှာလဲလက်ကျင်ကံလောက်ရမယ်လက်ကျင်ကံလောက်ဖို့ဟာပညာမပါဘဲနဲ့တော့လောက်လို့မရဘူးလုပ်ငန်းရဲ့ရည်ရွယ်ချက်ကပါလေဒုက္ခဆိုတော့ယောဂကြီးပျောက်အောင်တဘာဝအတိုင်းနှိမ့်ဆက်နေတယ်ဘုရုကိုနှိမ့်ဆက်နေတာတော့ရုပ်ခန္ဓာနဲ့နာမ်ခန္ဓာကိုနှိမ့်ဆက်နေတော့တဘာဝအတိုင်းဖြစ်နေတဲ့ယောဂဒီယောဂဟာကုသလို့ရတဲ့ယောဂပျောက်နိုင်တဲ့ယောဂသို့တော်ဘယ်ပေါ်မှတည်တာတော့ကုသနိမံကမ္မဟုတ်ကဲ့ကုသတဲ့ဆိုတာဟာသူတကာကကုပေးလို့မရဘူးကိုကိုတိုင်းကကုသရမယ်ယောဂဟုတ်ကဲ့အဲ့ဒီတော့ဒီဟာဟာစနစ်နဲ့ပညာနဲ့ပေးပေးချာချာဆောင်ရွက်ရမယ်အလုပ်ပါဒါကြောင့်မို့လို့အခုဒါကိုကျွန်တော်တို့မလုပ်နေတာတော့ပထမအဆင့်အနေနဲ့ပညာဖြစ်နေပါလို့တာတော့သင်ယူတယ်ဒီပညာကိုသင်မှဘာလုပ်ဖို့သင်နေရဲဆိုတာကိုအတိတ်ပဲပေါက်မယ်ဟုတ်ကဲ့ဘာလုပ်ဖို့သင်နေတာတော့ဒုက္ခယောဂပြောက်ခြင်းကြောင့်အလုတ်ကိုလောက်ရန်အတွေ့ဒီပညာကိုသင်ယူရတာပါနော်ဒီပညာကိုသဘောပေါက်အောင်နားလည်အောင်အခုသင်ထားတာကိုဘာလို့ရမှာလဲထပ်၍ထပ်၍စဉ်းစားရမယ်စဉ်းကျင်ရမယ်ဘုရားပေးထားတဲ့နည်းရပါလို့စဉ်းစားပါစဉ်းကျင်ပါအခုပြောနေရပါတယ်ဒုက္ခသင်္ခါရဒုက္ခနော်နောက်ကြပါလားကာယိကဒုက္ခစေတသိကဒုက္ခဒီသဘောတွေဟုတ်ဤမဟုတ်ဤကိုဒီတိုင်းယုံကြည်မှုနဲ့လက်ခံလို့မရပါကိုကိုယ်တိုင်းသိအောင်ထပ်တလဲလဲစဉ်းကျင်ရမှာပါစဉ်းစားရမှာအောက်လားဒီလိုစဉ်းကျင်တတ်စဉ်းစားတတ်တဲ့အတတ်ပညာရမှာသူ့ကိုဘာလုပ်ရမှာလဲလေ့ကျင့်ရမှာအဲ့တော့လေ့ကျင့်ခန်းကိုမှန်မှန်ကန်ကန်လုံနိုင်ဖို့ဟာဘာပါမှာတော့အခုပြောထားတဲ့အတတ်ပညာတွေအသိပညာတွေအခုစုဆောင်းနေတာဘာတွေတော့အတတ်ပညာအသိပညာဒီပညာမျိုးကိုမှအခြေမခံရင်ဒီလုပ်ငန်းတွေဟာလုပ်လို့မရဘူးဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့ရေအခုလို့ကြုံတော့ကြုံခဲ့ဖျားရှင်ဤသာသနာနှင့်ကြုံကြိုက်ပြီးရုံနဲ့မကြသေးပါလေတော့လုံနီးလုံခံကိုပါတိလာပြီဟုတ်ကဲ့လားအဲ့ဒီတော့ဘာဖြစ်လာလဲပို၍ကိုတရားပေါ်မှာကိုဘာဖြစ်လို့ယုံကြည်နိုင်လာတဲ့အာကိုနိုင်လာတယ်ဟုတ်လားအာကိုရာအစ်စ်ဖြစ်တယ်ဆိုတာလည်းပဲတိလာသူများကပြောလို့တိရတာလားကိုပိုင်ဉာဏ်နဲ့သိဉင်လို့တိရတာလားကိုပိုင်ဉာဏ်နဲ့သိဉင်လို့တိရတာအဲ့ဒီတော့ကျွန်တော်တို့လူတွေဒီလိုရတော့ရခဲသာသနာနဲ့ကြုံလို့ရတဲ့ဤပညာသူသောပညာများကိုထူးမှန်းเนาะတိမ်မွေမှန်းသိပြီဆိုရင်တိုးတက်သည်ရဲ့တိုးတက်အောင်မိမိပို့၍ပို့၍နားလည်လာအောင်အကျင့်တရားများကိုထိတိရောက်ရောက်ကျင့်နိုင်အားထုတ်နိုင်အောင်ကျွန်တော်တို့အားထုတ်တဲ့သဘောလေးကိုအခုလိုတက်ဝင်လာမှသဘောပေါက်မှအားထုတ်ခြင်းတာသဘောမပေါက်ရင်အားမထုတ်ခြင်းဘူးနော်အဲ့တော့အဲ့ဒီတော့အားထုတ်ခြင်းနဲ့တရားတရားတွေတိုးပွားပြီးတော့မိမိတို့ရဲ့ဘဝလွတ်မြောက်ကြောင်းတန်တရာမှထွက်ကြောင်းအလုံးများကိုအားထုတ်နိုင်ကြတော့ပုဂ္ဂိုလ်ဒုညာဖြစ်ကြပါစေ